မင်္ဂလာပါကျွန်တော်များပုံသက်တော်ဗီဒင်းစာရာ၌ထွန်းရောင်းကုန်ရုပ်တော်မှဇာတ္တဗီဒင်းမဲ့အပရိသတ်ဓမ္မေရှင်ခုနှစ်သာသမီများအားလုံးကိုယ်စိတ်နှပြချမ်းမှချမ်းသာပါစေကြောင်းဥစွာပဏမစွမှုကောင်းစွတ်တော်မြတ်တာဖို့တာအပ်ပါれဇာရဲ့ဗီဒင်းမဲ့အပရိသတ်ဓမ္မေရှင်ခုနှစ်သာသမီများခင်ဗျာမိမိတို့နေအိမ်၌ကံပွင့်လက်ပွင့်လုပ်ငန်းကိုင်းငံစီပါတို့နဲ့ပတ်သက်ပြီးတော့အိမ်မှာရောင်းလာဝယ်လန်းနေလုပ်ငန်းကိုင်းငံနေအတွက်စာရပေရင်မဲ့အပရိသတ်တွေအတွက်ရည်ရအောင်လေးတစ်ခုတင်ပြပေးပါမှာပဲဖြစ်ပါတယ်။ဇာရေးအိမ်မှာလက်တွေပိတ်နေတယ်အိမ်မှာမတန့်ရှင်းမှုတွေဖြစ်နေတယ်ဇာရောင်းရွယ်ရေးလုပ်ငန်းကိစ္စတွေအစင်မှာပြေဖို့ဇာရေးကျမ်းမာရေးအိမ်မှာမိသားစုဝင်တွေတစ်ခုပြီးတစ်ခုဖြစ်နေတယ်မိသားစုဝင်တွေကျမ်းမာရေးညံ့နေတယ်နေထိုင်မှာပေါင်းတာတွေဖြစ်နေတယ်ဇာအဲ့တော့ကျမ်းမာရေးနဲ့ပတ်သက်ပြီးအိမ်မိသားစုတွေနော်ညံ့ဖြစ်နေတာတွေငွေကြေးကိစ္စတွေကျေးမီရတဲ့ရှိတာမရတာတွေရရမဲ့ငွေကြေးကိစ္စတွေအဟာတာကြမ်းကြနေတဲ့သူတွေအတွက်ဆရာရတရားကောင်းလေးတစ်ခုညွန်ကြားပေးမှပဲဖြစ်ပါတယ်ဒီလိုပေါ့နော်စတိလင်မန်းလေးတစ်ချက်နော်စတိလင်မန်းလေးတစ်ချက်မှာကွန်ရွတ်သုံးရွတ်ပေါ့နော်ကွန်ရွတ်ဒီဟာလာဒီထိတ်ဖြာလေးနဲ့အယိုးဘက်ကိုဟာလာပတ်ကျက်ကလေးနဲ့သုံးဟုတ်ဓာလေးနဲ့လေးဖြတ်တိဖြတ်ပြရမယ်နော်လေးဖြတ်ပြရမယ်အလဲမှာကုံရွက်ကလေး3ရွက်1ရွက်2ရွက်3ရွက်ကုံရွက်3ရွက်ကိုနော်ပြောမယ်ဆိုလို့ရှိရင်အရွက်ပြင်ကိုမှောင်းမယ်ကြောပြင်ကိုအပေါ်ထားပေးမယ်နော်ကုံရွက်ရဲ့ကြောပြင်ဒီကုံရွက်မှာဇာတို့ဒီပရစစ်ဆိုင်မှာချောင်းစားတယ်ပေါ့နော်ပယုတ်ပြနော်ပယုတ်ပြလေးတွေရှိတယ်ဇာတို့ဒီပြောမယ်ဆိုလို့ရှိရင်ပရစစ်ဆိုင်နေနော်အိန္ဒိယအလားကုန်ပစ္စည်းဆိုင်နေလော့ပန်နေနော်ချောင်းစားတယ်အမွေးတိုင်းနေဒါကပယုတ်ပြားလေးအနတ်အရာမကောင်းတော့ညံ့နေနော်ဒီပယုတ်ပြားလေးကိုမီးချိုးပြီးတော့ကုန်ရခလေးပေါ်မှာတင်ပြီးတော့နေအိမ်မှာဆုတောင်းမှမေတ္တာပို့မယ်နော်ပယုတ်ပြားကိုပြောမယ်ဆိုလို့ရှိရင်အဲမီးချိုးတာပေါ့နော်ဖျောင်းတိုင်းဟုတ်လားမီးချစ်ကလေးနဲ့မီးညှိပြီးတော့ဖျောင်းတိုင်းလေးကိုတုတ်ပြီးလို့ရှိရင်ပယုတ်ပြားလေးဟာပြောမယ်ဆိုလို့ရှိရင်လောင်ကျွမ်းသွားလိမ့်မယ်အဲ့ဒီခါကျလို့ရှိရင်ဒီကုန်ရပြားလေးနဲ့မိမိတို့ရဲ့ကြောင့်မဲ့ဆိုလို့ရှိရင်ရင်တွင်းဖြစ်ပြနေတော့ဖြစ်ဆက်ဖြစ်ရတော့အားလုံးကိုဖရာရှင်တော်မြတ်ထန်းကိုတိုင်တယ်ဆုတောင်းပါဇာရည်ဘယ်နည်းဘယ်ရဘယ်ရှိန်ဒီမှာစောင့်ရရမှာလဲမိမိရဲ့အိမ်နောက်ဦးစီးရဲ့မွေးနေ့နေ့တောက်ကြတာဆိုလို့ရှိရင်အိမ်နောက်ဦးစီးကတောက်ကြနေဆိုတောက်ကြနေစောင့်ရမယ်အိမ်နောက်ဦးစီးကစနေနေ့ဆိုစနေနေ့အိမ်ငါနေ့ဆိုအိမ်ငါနေ့ဒီရပိုင်းဒီနေယုံလာအထဲမပြတ်မကွက်ရုံရုံချီချီစောင့်ရပါစာကြီးဘယ်နဲ့ချိန်များဆောင်ရွက်လို့ရလဲတပတ်ကိုတစ်ချိန်တပတ်တစ်ချိန်သုံးချိန်သုံးပတ်တိတိကုံရွက်ပယုတ်ပြီးပူဆောင်မယ်စာကြီးဘယ်ချိန်တွေမှာပူဆောင်ရတာလဲညနေနေဝင်ချိန်နေဝင်ပြီးခါတမရ6နာရီခွဲဆိုတာနဲ့ဆောင်ရွက်ပါစာကြီးဘယ်လိုနေရာတွေမှာဆောင်ရွက်ရလဲမိမိတို့နေအိမ်ခေါင်းရင်းမိုင်းတနည်းအားဖြင့်စပွဲကလထိုင်ပြားစင်တင်လို့ပူဆောင်လို့ရတဲ့နေရာလေးပေါ့နော်အန်ဒဲကင်ပီကန်ဆိုတဲ့ဆူတောင်းပူဆောင်မယ်ပေါ့နော်အပူစော်တဲ့အခါကြာလို့ရှင်စပူစော်ပြီးတော့ရောအဲပူစော်ပြီးသွားလို့ရှင်ပြီးဆုံးသွားလို့ရှင်တော့ကွန်ရက်ရဲ့ဒီပူစော်ထားတဲ့ကွန်ရက်တရားဆုံးပြစ်လို့ရပါတယ်ဆုံးတိုက်နတ်တိုက်ဓာတ်တိုက်အင်းတိုက်အိမ်မှာမကောင်းနဲ့အမောင်ပယောဂါတွေကင်းစင်ဝေးမယ်တနည်းအားဖြင့်ကျွေးမိရသားရှိတာမရတာတွေငွေချိတ်လက်ပိတ်နေတာတွေလုံငိုင်းပိုင်းအစင်မပြေတဲ့မိတ်ဆွေတွေယုံယုံချေချေဆောင်ရွက်ပါနော်စတိလက်မန်းလေးဖြစ်ရမယ်ကျေးဘက်က5ဘက်ကအလားပလတ်စတစ်ဘက်ကလည်းအစင်မပြေဘူးခင်ဗျစတိလင်မန်းလေးတစ်ချက်ဖြစ်ရမယ်နော်အခုစပြတော့လို့ကုံရွက်က3ရွက်ပယုတ်ပြားကတပြားပဲပူဆော်ရမယ်အများကြီးပူဆော်စရာမလိုဘူးနော်တစ်ချိန်ပဲပူဆော်ပေးမယ်တစ်ဘက်ကိုတစ်ခါပေါ့ဗျာ3ချိန်3ခါ3ဘက်ပေါ့နော်တစ်ချိန်ပယုတ်ပြားလေးကိုကုံရွက်ထဲမှာထည့်ပြီးတော့ဖြောင်းတိုင်းလေးနဲ့မင်းညစ်ပြီးတော့မိမိတို့ရဲ့ဒုက္ခသုခဖြစ်ချောင်းကုန်စင်ဆုတောင်းမယ်မြတ်တာပို့ပေးမယ်။အိမ်မှာကြာမှညံဖြစ်နေတဲ့သူတွေအဲယောဂရီယတခုပြီးတခုဖြစ်တာဆေးမတိုးတာနေထိုင်မှာကောင်းဖြစ်တာထိုးသူတို့အတွက်ကိုယုံယုံကြည်ကြည်မပြတ်မကွက်စောင့်ရပေးပေးဖို့ဇာနေနဲ့မြတ်တာရက်ခံပါတယ်။ဇာရက်ဒီကွန်ရွတ်ပယုတ်မီပူစော်ရတရားနဲ့ပတ်သက်လို့နားမလည်တာရှင်းရင်လေဇာကိုဓာတ်ရိုက်ဖုံးနေတော့လကောက်နော်ဟောကန်တို့တိုက်ကြိုက်လာမိချင်တော့လကောက်ကြောပြဆိုပြပြပါလေဘိုင်ဘာမက်ဆန်ဂျာတို့နဲ့မင်းနိုင်လည်းဖြေချပြပါလေအနန္တအရရဲ့နော်ဒီတွင်ပြပါနော်မိတ်ဆွေများဇာရဲ့ဗီဒီယိုမဲ့အပရိသတ်ဓမ္မရှင်များရုံရုံကြည်ကြည်
မပြတ်မကွက်စောင့်ရပြေးပေးပါတော့ဇာနေနဲ့နမူနာလေးပြပေးမှာနော်ဒါဆိုလို့ရှင်ပြောင်းနာအစ်ကလေးကိုကတ်မီချက်ကလေးနဲ့မီလေးတတူယူဆောင်လိုက်မယ်နော်ယူဆောင်ပြီးလို့ရှင်ပျော်ပြားလေးကိုတော့ပေးမယ်နော်ပျော်ပြားလေးကိုနော်ဒါဆိုလို့ရှင်ပျော်ပြားလေးကလေးဆွဲသွားပြီနော်ဒါဆိုလို့ရှင်စူတောင်းမယ်မေတ္တာပို့ပေးမယ်ဒိတ်ထမ်းမယ်နော်ဘုရားသားသမီးပေါ့ဘေးအန္တရာပေါ့ကင်းစင်ကြပါစေဘေးဆုရန်ဆုအန္တရာဆုခုတံများလည်းကင်းစင်ဝေးကြပါစေဘုရားတည်း